ကျွန်တော်တို့ရဲ့နေဖွဲ့စီပြင်ပါအခြားခြေစနစ်တစ်ခုကနေရောက်ရှိလာတဲ့၃ခုမြောက်ခြေတာယာဖြစ်တဲ့ 3i Atlas Emission ရဲ့ခြေတစ်ခုဟာကမ္ဘာနဲ့အနီးဆုံးအကွာအဝေးကိုရောက်ရှိလာပြီဖြစ်ပါတယ်။ 3i Atlas C 2025 annual ကတော့ကျွန်တော်တို့ရဲ့နေဖွဲ့စီအတွင်းကိုအပြင်ပါလောကကနေဝင်ရောက်လာတဲ့တတိယမြောက်နေရာဝတ္ထုဖြစ်ပါတယ်။သူရဲ့ရှိမှာတော့2019ခုနှစ်ကခြေတာယာတကူ2019မှာတော့ 2i Borisov တို့ရောက်ရှိခဲ့ဖူးပါတယ်။2025ခုနှစ်ဇူလိုင်1ရက်နေ့မှာတော့ချီလီနိုင်ငံမှာရှိတဲ့ Atlas Telescope ကိုရန်ကနေတွေ့ရှိခဲ့တာဖြစ်ပါတယ်။ဒါရအခြားကျဲစနစ်တစ်ခုကနေပေါက်ဖွာလာပြီးတော့ဟင်းလင်းပြင်ထဲမှာနှစ်ပေါင်းဘီလီယံနဲ့ချီပြီးတော့ခီးနှင်လာခဲ့ခြင်းဖြစ်နိုင်ကြောင်းသိပ္ပံပညာရှင်တွေအယူဆထားကြပါတယ်။ဒီဇင်ဘာ19မှာတော့ကျဲတစ်ခွန်ကကမ္ဘာနဲ့အနီးဆုံးအကွာအဝေးကိုရောက်ရှိနေပြီဖြစ်ပါတယ်။ကမ္ဘာကနေမိုင်ပေါင်း168တန်ကီလိုမီတာ180တန်ခန့်အကွာအဝေးကနေဖြတ်တန်းသွားမှာဖြစ်ပါတယ်။သူကတော့ကမ္ဘာနဲ့နေအကွာအဝေးထက်2ဆနီးပါးပိုဝေးကွာနေတာကြောင့်ကမ္ဘာကိုတိုက်မိဖို့အန္တရာယ်လုံးဝမရှိပါဘူး။တနအီကိုမိုင်ပေါင်း3,500 2,400 ကီလိုမီတာကျော်လုံးဖြစ်အလွန်မြန်တဲ့အရှိန်နဲ့ရွေ့လျားနေပါတယ်။ 3i Atlas ကနေအဖွဲ့အစည်းအတွင်းဖြတ်တန်းနေစဉ်မှာတော့ NASA နဲ့ ESA ကနေတဆင့်အဆင့်မြင့်အာကာသယာဉ်များပူးပေါင်းပြီးစောင့်ကြည့်ခဲ့ကြတာဖြစ်ပါတယ်။အောက်တိုဘာလအတွင်းမှာတော့အင်္ဂါဂြိုဟ်အနီးမှာဖြတ်တန်းစဉ် MRO ရဲ့ high-res camera ကနေဒီဂျက်တခွန်အသေးစိတ်ပုံရိပ်တွေကိုရိုက်ကူးနိုင်ခဲ့ပါတယ်။လေးလာရေးရင်တွေကဂျက်တခွန်ကနေအနီးမှာကတ်သွားတဲ့အချိန်နဲ့နေရဲ့အကွယ်ကိုရောက်ရှိတဲ့အချိန်ကိုမျက်ခြေမပြတ်စောင့်ကြည့်ခဲ့ကြပါတယ်။ Hubble Telescope ကသူ့ရဲ့အကျယ်ဝန်းကိုတိုင်းတာရမှာတော့အချင်း1400 ပေကနေ 3.5 မိုင်ကြားရှိနိုင်ကြောင်းခန့်မှန်းထားပါတယ်။ 3i Atlas ကကျွန်တော်ရဲ့နေအဖွဲ့အစည်းထက်ပုံမသက်တမ်းရင်ပြီးတော့3ဘီလီယံနဲ့14ဘီလီယံကြားသူ့မှာပါဝင်တဲ့တန်ဝင်တဲ့ဖုံဖုံတွေကတော့အခြားခြေစနစ်တွေရဲ့ဖွဲ့စည်းပုံလေ့လာဖို့ Thai capsule တစ်ခုလိုမျိုးပဲသုံးဝင်နေပါတယ်။အချို့ပုံရိပ်တွေမှာတော့သူ့ရဲ့အမည်ကနေဖက်ကိုဦးတည်နေတယ်လို့မျိုးထူးခြားတဲ့အမည်မျိုးကိုတွေ့ခဲ့ရပါတယ်။သိပ္ပံပညာရှင်တွေကတော့သူ့ရဲ့အငွေ့ပြန်မှုတွေမှာကာဗွန်ဒိုင်အောက်ဆိုက်ကျွဲဝါစာပါဝင်နေတာကိုတွေ့ရှိရပါတယ်။စိတ်မကောင်းစရာတစ်ခုကတော့ 3i Atlas ကတာမန်မျက်စိဖြင့်မြင်နိုင်လောက်အောင်လင်းလက်ခြင်းမရှိပါဘူး။သူ့ကိုကြည့်ရှုဖို့ဆိုရင်ကောင်းကင်ခြေ telescope တွေလိုအပ်ပါတယ်။ယနေ့ချိန်မှာတော့သူက constellation Leo အနီးမှာတည်ရှိနေမှာဖြစ်ပါတယ်။ 3i Atlas ကယခုတစ်ချိန်ဖြတ်တန်းသွားပြီဆိုရင်တော့ကျွန်တော်ရဲ့နေဖွဲ့စီတွင်ရောနောက်တစ်ချိန်ပြီးတော့မှပြန်လည်ရောက်ရှိလာတော့မှာမဟုတ်ပါဘူး။အာကာသဟင်းလင်းပြင်ထဲကိုထောက်ရထွက်ခွာသွားရတော့မှာဖြစ်ပါတယ်။အဲကြောင့်အခုလေ့လာမှုတွေကတော့အခြားကမ္ဘာတွေရဲ့ဒီဝချက်ကိုဖော်ထုတ်ဖို့သမိုင်းဝင်အခွင့်အရေးတစ်ခုဖြစ်ခဲ့ပါတယ်။အကြောင်းအရာလေးကတော့ဒီတော့ပါပဲ။နောက်ထပ်စိတ်ဝင်စားစရာအကြောင်းအရာများကိုလည်းရှော့ပေါ်တင်ဆက်ပေးသွားပါဦးမယ်။ကြည့်ရှုနိုင်စေတဲ့သူတွေအားလုံးလည်းကျေးဇူးတင်ပါတယ်။